ဟုတ်ကဲ့မိတ်ဆွေများအားလုံးပဲမင်္ဂလာပါ။ຫນွေဦးသတင်းများကဏ္ဍမှကြေဆိုလိုက်ပါရစေ။မိတ်ဆွေတို့အနေနဲ့ຫນွေဦးသတင်းများကိုစင်စစ်မှပြဲကြည့်ကြည့်နိုင်ရန်အတွက် Subscribe လေးများအင်ဦးဆုံးလုပ်ထားပေးကြပါလို့တောင်းဆိုချင်ပါတယ်ခင်ဗျ။ဟုတ်ကဲ့အခုတင်ဆက်ပေးမယ့်အကြောင်းအရာကတော့ကရင်ကော်သူလေးနဲ့ຫນွေဦးဒေါ်လန်ကြီးဆိုင်သာရမဆိုင်ဘူးလားအချက်၃ချက်နဲ့ပြောပြမည်တဲ့ကော်သူလေးအဖွဲ့ဝင်တို့မင်္ဂလာပါရှင်အခုအကြောင်းအရာနဲ့ပတ်သက်တဲ့ဗီဒီယိုဖိုင်ကိုတော့အနောက်မှာတင်ဆက်ပေးထားတာဖြစ်တာမို့ဝင်ရောက်ကြည့်ရှုဝေဖန်သုံးသပ်ပေးကြပါအောင်ရှင်ညီပြေမှာအခက်ခဲပေါင်းများစွာထတ်တိုးလာတာပေါ့နော်ထတ်တိုးလာတဲ့ထတ်ကြုံရတာပေါ့အဲ့တော့အများပြည်သူချပြဖို့တင်ပြဖို့လိုရတာတော့ဒီနေ့ live လေးကိုလွှင့်ရခြင်းဖြစ်ပါတယ်ဆိုတော့အားလုံးပဲမင်္ဂလာပါလို့ဒီနော်ခုစချင်ပါလေအတန်ဟောကြားရရလားမသိဘူးဆိုတော့ကျွန်တော်ဒီနေ့တော့ဒီအပိုင်း၃ဘိုင်းပေါ့လေ၃ဘိုင်းကျွန်တော်ခွဲပြီးတော့ပြောပါမယ်တင်ပြပါမယ်ပထမတစ်ဘိုင်းကတော့လက်ရှိလုပ်နေတဲ့ကျွန်တော်တို့ရဲ့ဒီစီရေးအခြေအနေတွေကိုပြောပါမယ်ဒုတိယတစ်ဘိုင်းကတော့အဲစီရေးကြောင့်စီရေးဘေးဖြတ်ဆိုးကျိုးတွေကြောင့်ရလာတဲ့ရလဒ်တွေကိုထပ်ပြီးတင်ပြပေးပါမယ်နောက်တစ်ခုကတော့မေတ္တာရက်ခံနေတာပေါ့ဆိုတာကသူလိုင်းပေါ်မှာဆဲနေစုံနေကြတဲ့ဟာလေကိုအချင်းချင်းပဲလေတော့တော်လိုင်းသမားချင်းချင်းဆိုပြီးတော့ကြောင်းကြောင်းဆဲစုံကြရတယ်အဲ့ဒီကိုမေတ္တာရက်ခံနေပါလေပထမဦးဆုံးနေနဲ့ကျွန်တော်ဒီနေ့ကပထမဦးဆုံးကရင်ခေါင်းပေါင်းစပေါင်းမှုချင်းပါလေနော်သူက YouTube ကနေကြည့်ပြီးပေါင်းထားဖြစ်တဲ့အတွက်အချိုးချစ်မရှိမပြေရာရှိနေခွန်းလုံးတိခါကြပါလို့ပြောချင်ပါတယ်နောက်တစ်ခုကလိုက်လွင်တလားနဲ့ချောင်းဆိုးနေတယ်တိတက်တော့စကားတွေပြတ်သွားရင်လည်းနားလေပြေးကြဖို့မြေတားရက်ခံပါတယ်နော်ဆိုတော့ပထမဦးဆုံးနေနဲ့ကျွန်တော်ဒီပြောမယ်ပေါ့နော်အပိုင်း၃ပိုင်းတည်းကစီရေးကြောင့်ပြောချင်ပါတယ်ခုဆိုရင်လည်းအားလုံးလည်းကြားသိနေရတဲ့အတိုင်းပေါ့နော်ကျွန်တော်တို့တောင်ပိုင်းမှာစီရေးကအလွန်အမတီဘယ်လိုခေါ်မလဲအချိန်နည်းနည်းလေးရလာပြီပေါ့နော်အချိန်ရလာပြီလို့ပြောရမှာပေါ့အချိန်ပြင်းလာတယ်လို့တော့တုံးလို့မရသေးပါဘူးနော်အချိန်လေးရလာပြီအဲ့ဒီခါမှာကျွန်တော်တို့ကအရင်တော့တော့ကျွန်တော်တို့ကော်တူးလီအာမီကဒီနယ်မြေခံ PDF တွေနဲ့ကျွန်တော်တို့ဒီလက်တွဲပြီးလုပ်တယ်ဆိုတာလည်းအားလုံးနဲ့တီးပြီးလက်ဆက်ဖြစ်ပါတယ်နော်ဒီအားလုံးတီးပြီးသားကြုံမှုစားလည်းဖြစ်ပါတယ်တို့တော့အခုကကျွန်တော်တို့ကကော်တူးလီကကော်တူးလီကြီးပဲမဟုတ်တော့ပဲနဲ့ကျွန်တော်တို့နဲ့ဒီဘလော့ခ်မနဲ့ပဋိပက္ခလေးတွေအနေငယ်ရှိခဲ့ဘူးတဲ့ညီကိုအချို့ပေါ့နော်ကျွန်တော်တို့နဲ့ကိုနဲ့ဒီဟိုလူမျိုးကြီးခွဲခြားတာမဟုတ်ဘူးနော်မျိုးနွယ်တူခရင်အဖွဲ့စည်းဒီဖြစ်တဲ့ကျွန်တော်တို့ KNL လေးနော်တမလေးရဲ့တတိတခွဲတချို့လည်းကျွန်တော်တို့နဲ့ပူးပေါင်းပြီးတော့လက်တွဲဖော်ဆောင်နိုင်ပြီဒီဒေါ်လာရေးကိုတိုက်လာနိုင်ပြီပေါ့နော်ဒါကတော့ဝမ်းသာစရာသတင်းပေါ့လေနော်ဘာပဲဖြစ်ဖြစ်ကျွန်တော်တို့ကော်တူးလီကဒီ whole stone နဲ့ပြောထားတဲ့အတိုင်းပဲပေါ့နော်ကော်တူးလီဒီဒေါ်လာရေးလှုပ်ဖို့တာဖြစ်တယ်စစ်ကောင်စီရဲ့ဒီစစ်အာဏာရှင်အမြင့်ပြတ်ကြီးကိုသာဒီဇိုင်းမမတ်လှုပ်ဆောင်မယ်ဆိုတာလေကျွန်တော်တို့ဒီအပူမလေးလေးကြီးညာပြီးသားဖြစ်တယ်ဒါကြောင့်ဒီစစ်ကောင်ဒီစစ်အာဏာရှင်ကိုဒေါ်လာနေနဲ့ခရီးလမ်းမှာကျွန်တော်နဲ့ပန်းနိုင်တူလောက်ရတူမဲ့ဘလို့လူမျိုးမဆိုဘလို့အဖွဲ့အစည်းမဆိုပူးပေါင်းသွားမယ်လို့ဆိုတာလည်းကျွန်တော်တို့အတီလေးကြညာထားပြီးဖြစ်တယ်လို့ကျွန်တော်တို့ရဲ့တော်လိုင်းခရီးနောက်ဆက်တဲ့လူမှန်သမီးဘသူမဆိုပြက်ပြက်သားသားဒီဆက်ဆံသွားမယ်ခြေမုံသွားမယ်ဆိုတာလည်းတီလင်းပြောပြီးသားဖြစ်တယ်နော်ဆိုတော့အခုလက်ရှိကကျွန်တော်တို့နဲ့ဒီခြေလန်းတူတဲ့ပန်းနိုင်တူတဲ့အဖွဲ့အစည်းတချို့တွေကတော့ကျွန်တော်တို့နဲ့စတင်ပြီးတော့ပူးပေါင်းပြီတကယ်လေဒီတိုက်ပွဲတွေပေါ်ဆောင်နေပြီဆိုတာကိုလေဒီတရင်သားတိုင်းမှာတရင်သားတိုင်းတိုင်းသားတွေညင်တွေ့နေရပါပြီဗောနော်ရှစ်ဆက်ပြီးတော့လေဒီထက်ပိုမိုချေပြတ်နဲ့စီရေးစစ်စင်ရေးတွေကိုကျွန်တော်တို့လှုပ်ဆောင်မှုအတွက်ဒီအာတုံခုံဆိုင်ကျွန်တော်တို့ဆွေးနွေးနေရတဲ့တိုင်းမင်းနေရတဲ့ညှိနှိုင်းနေကြပါတယ်ဆိုတော့
ตัวเลยดีเนี่ยมาดีชัดเจนนะก็ดีก็ดูลีการ์ดใช่ไหมบ้างตัวเลยยี่กูตัวนี้ตัวเลยจู่เพื่อนซีกูดีอันนี้เป็นมิตรอะไรกันยังไงที่อติเลปีจินนะก็ตัวเลยยี่กูเด็กเลือกผู้เป้อายุสั้นจ้าบ้างเนาะปีดูยี่ท้อคำมูยาลมุดคูเทนเน่ตัวเลยยี่เลือกยาเร่เพื่อนซีมิวมาเพียงเลย กูเทงเทงจ้าวะจรูกอดูลีการ์ดตอนไลน์เราได้ดูไปดูมือสูบไปเพื่อที่มือสูบจรูเราได้ขอบุเส้นเดียวมาไปนอกจรูดีมาที่เชียงเดียร์เนี่ยตัวจ่าได้ไม่ตัดยังตัวจ่าได้บ่ดีเชียงกับมือสีขาวสุดรอจรูดีตอนไลน์เนี่ยพัตตาลุชินะไปดูมือสูบจรูมีตาท่านในมาเลยตาเลยจรูดีบริคอมนะจรูสกาวจีกองตัวเราเนาะสุดรอ ตัวนี้ชาวเปียจินาตอนไลน์เล่าหนึ่งเดือนหรือใครเปียเล่าหนึ่งเดือนหรือกันแต่แกกูสับปีรอตอนไลน์สั่งเลือกผู้รู้มาเลยปีดูกูเลือกจากจินลูที่พิเศษปีดูยงจิมูชาจินลูพิเศษที่ตอนไลน์เลือกปีอะไรหามิวรอพิเศษจิมาวุสุราโอ้เปียจิมาเลยคุณเชื่อที่เลยตอนไลน์เลือกปีอะไรรู้เลยมีมาวุเนาะตอนไลน์เด็กเล่าหนึ่งเดือนรู้มีมาเลยอันนี้พี่ต้องมาสู้รู้เลยจูบีรอเนี่ยเราอยากแข่งยังไงบ้างโอเคสู้รอ ถ้าเราจะรู้ดีแล้วชีตเอาไหมมาพิจารณาตัวเลยเนี่ยพัฒนาได้ดีเข่งจริงบ่เลยเข่งจริงดีมากดีใจเพื่อพอสมบูรณ์ดีกูจะเนาะดีเจียงยงที่เตรียมจะรับใช้ป่ะเนี่ยสุดรอดีชีร้อนเนี่ยมาสุดชีเลยนี่ปานนี้กูลาวิโรเจียงนี่จ้าคุณเชียงดีดีลุงเอ็งเนี่ยตัวยาที่ชีนี่ดีเลยเนาะอันนี้ตัวสอรี่ไปกันนะชอบมากเลยอันนี้ตัวเลยดี ที่ตอนนั้นเนี่ยสิ่งที่มันเต็มใจมันเป็นที่สิบเสียเบ็ดสูงอยู่หมดเนาะสุดรอบสิบเพื่อนนั้นสิบเพื่อนนั้นก็ดีก้าวหน้าชีวิตสูงอะไรสิ่งอะไรเนาะมันจะว่าเนาะเบ็ดสูงอยู่สิ่งนั้นอะไรสุดรอบอันนี้สไตล์เพื่อนนั้นนิสัยยังก็เนี่ยมีแค่นี้ฮะสิ่งเย่ใช้คำมุ่งเจาะดีสิบเอ็ดชาวอะไรสุดรอบคือว่าอันนี้เป็นมะกาวที่สิบสักกษัตริย์ในวิโรทุกอย่างเลยเด็ดที่สิบมุ่งมั่นมันเนี่ยอุบลีเจ้า ลุงเอรีดูกะตัวดมยมยากะที่เจ้าเย่ขัดคงจ่าเลยในสัตย์ที่ไทยนบ้าไทยนั่งไงบ่อันนี้จะสมองไทยนั่งไงบ่อันนี้กูทับยี่เต็งช่องโคลนมาจ่าเลยสุดรอช่วงก่อนเลยภาษาเจ้าเนี่ยลุยยาหรอที่ป่วยซากดีนะบ่เนาะป่วยซากนักไทยนั่งไงกูที่ทับยี่ก็จ่าเลยบ่เนาะสุดรอแต่ที่ก็ตัวบีรอเจ้าต้องทำมาชีพไหมช่วงมือจีมันต้องเรียนลุยกันโจรลักยี่จ้าบ่ช่างเต็งเนี่ย ดูข้าอิมันได้ยังไงบ้างเลยน้ำมันสุดหรอจนเราจะเข้ามาเราจนเราไล่เรื่องวิโรลุ่มขันบุบเอาดาราปนมาอุ้งอจิงเนี่ยพี่ป่าเลยไหมจนเราไม่พี่ไม่พี่รู้ละจนเราดีลุ่มขันไม่ยาละรู้ละจนเราทั่วลาวิลุ่มขันนี่พี่ป่าเลยจนเราดี ดีใจเพื่อคู่ราชิเราว่าเราเชื่อเนี่ยบ่เนาะอะไรเนี่ยดีใจสงสารเราดีใจนั่งเงามาส่วนแกจะน่าบุรีบ่เนาะแกจะน่าบุรีเยอะชอบในสัตว์ไร้เช่ามาทุกข์ได้ดีย้าสวดดูแลนี่บ่เนี่ยจรูเย่ดีจะทำหามูปุ๊กลาโพบ่เนาะบัวกุยบัวกุยเย่จะมาหาเชื่อใจยันเนี่ยน้ำมาเลยย้าสวดตัวดีสิบเอ็ดชาวนี้ดูแลนี่บ่เนี่ยถ้าเรามาจรูดีปนมาเสียไม่ใช่บ่เนี่ยจรูก็ สิบเอ็ดชาวนี้กูปนมาเสียดูดีเสียดีเสียสุดท้าร่าบ้านเลยโอ้ย้อนเนี่ยวิวิขึ้นแล้วมาท้าเลยแล้วสิบเอ็ดพี่รู้เชฟจะเอาเนี่ยใจเย็นมาท้าเลยอารมณ์มีอะไรอุ้งสุดจะเอาเนี่ยสักทีช่วยเดี๋ยวเนาะกูว่าเนี่ยสักกูย้อนอะไรพ่อเลยตอนมีอะไรสุดลูกดีจะเอาใจเย็นสันดาวใจเย็นดาวเลยชาวเราลุยดาวมีอะไรบ้างเนี่ยก็สอรี่ ทำมาบ้างเลยแต่ว่าจุดนั้นนี่มันก็อะไรลิงอาชีพเนาะคือที่ทุกท่านย้ำว่าคนนี้อะไรพวกผู้รู้สักกระโปรงใจยังกูดิฉันขาดตัวผู้หญิงเนี่ยจะเป็นอะไรมาเพื่อบาลมันดีมากเลยไม่ได้นาวิโรเลยเจ้าหน้าที่ยาวิโรจุดนั้นไอ้ช่องในโซนนะมันเนาะแต่ว่าจุดนั้นนี่นะโยมรู้แล้วว่าจะเล่าไหนเนาะแต่ว่าแม่คู่ก็ที่ขาดเนี่ยอีมันดันรู้ได้บ้างเลยจุดนั้นดีใจยิ่งตะเคียนที่ดีก็ทำงานนี้อะไรสัตว์ตัวละจ่าเลยกูใช้กูยิบไปบ้าง เปลี่ยวไปเอาสูบอยู่แล้วสัตว์ตัวนั้นตัวจุดนอที่ลมเย็นแค่รู้เราบอกเนาะมีมันก้าวในจ้าไปจุดนอเอาหน้าบ้านนั่นแหละลาวิจุปนมาอุ้งจี
ไลฟ์ดีบีลูกค้าเนี่ยพี่ป่าเลยดีเชิงอ่ะไลฟ์ลุ้นตัวเองเราได้เชิงมาพบปะวะเนาะลูดีก็ตั้งชื่อจะได้เชิงมาพบเลยเนาะเลือกตัวอะไรดูตัวเออเลือกอีกเลือกเรื่องดูเลือกนิจาระสุดเลยแต่ไม่เลยจนเรามาดีเชิงไหมจนเราอะไรเชิงชีพอะไรจนเราเชิงเนี่ยจนเรามาซิวเรียเราชอบสุดเราจนเรามาอะไรเชิงเรื่องไรเรื่องอะไรวะสุดแล้วเปลี่ยนไปว่าอย่างจนเรามาเสียไปช่วงดูแลในป่าเลยไอ้ตัวที่ไลฟ์เลี้ยงกูตื่นมาสุดเชิงที่กูตั้งแต่
องรีดีพอแต่รีดีดีกับกูไหนได้หาบอกสาวเด็กเทพจะไหนจะไหนฉันเอาตะลุ่มจะไหนจะไหนสันต์ไอ้เบจะไหนจะไหนสังหารเลยงากี่ดอกอีลาที่ไอจีลาวันนั้นกูจะไหนได้หาลีกูฉันรู้กูหยิบไปบูดะที่ฉันเอาที่แต่ยังแต่ขวัญที่ดีอะแต่ว่าอารมณ์ไอ้กูซะที่ดูดีอันนี้พี่อะที่เฟซบุ๊กแพลตฟอร์มเนี่ยจะเสียลาบีไม่ตายแค่ไหนวะลาบีกูหยิบตั้งวันจีพี่บ้านကျွန်တော်တို့အများတစီလဲလိုက်တွင်ပြီးအလူခံလေးခံရတယ်မရှိပါဘူးပေါ့နော်အဲ့ဒါလေးကိုပြောချင်ပါတယ်ဆိုတော့ကျွန်တော်တို့ရဲ့ဒီနေဆက်ဒီမှာအခုဆိုရင်တချို့ကြတော့လဲဟိုပတ်စံငွေကြီးပတ်တတ်နိုင်တော့ခိုးပြီးဝင်လာကြတယ်အဲ့ဒီပွဲစားတွေနဲ့ပါရင်လည်းမချိတ်ဖဲနဲ့ခိုးပြီးဝင်လာပြီးတော့နေဆက်မှာဖတ်ခံရတယ်ဖတ်ခံပြီးတော့ကျွန်တော်တို့တိုက်ရင်းတွေကိုလာပြန်ပို့တယ်ဒီဘက်ကဒီဟိုဟာလေးကလည်းဒီထိုင်းရင်အနာပါနာပိုင်းတွေကလည်းဆိုတော့တကယ်လို့များတာအဲ့ဒီလူတွေသာစစ်ကောင်စီရဲ့လက်ထဲရောက်သွားရင်ဟိုမလွယ်ဘူးပေါ့လေနော်ဆိုတော့ကျွန်တော်တို့ကလည်းကိုဟန်နဲ့ကိုတော့မနိုင်ဘူးမနိုင်တဲ့ခြားတွေရနေပဲကျွန်တော်လိုက်ပြီးတော့ဒီဟိုကိုတူမျိုးဘာဖြစ်ဖြစ်ကိုပြီးပြီးသားဖြစ်ဖြစ်ကြရတော့ကိုရဲ့ရေခွင်နဲ့ပြန်လိုက်ဆွဲထက်နေပါလေဆိုတာလည်းပြောချင်ပါတယ်ဆိုတော့ကျွန်တော်တက်ကြရင်ပါဟိုတနေ့သားကလေးလေးရနေအသက်80အရွယ်တိအကျွေးပေါင်းဆုံးလူမျိုးပေါင်းဆုံးရောက်နေကြပါတယ်နော်ဆိုတော့ကျွတ်ကလေးဆိုရှင်မိဘတွေပါမလာဘူးမိဘတွေမရှိဘူးအဖိုးဖွားရင်လည်းပဲလာရတယ်ဖြစ်တော့နှုတ်ဘူးတွေဆားလို့တယ်ကျွန်တော်တက်ထဲမှာလည်းဘလို့နှုတ်ဘူးရှိမလဲဗျာဒါမှမဟုတ်ဟိုတနေ့ကမှ Union Brother ကကိုစီတို့ပေးတဲ့နှုတ်ဘူးလေးဘူး20လားမသိအဲ့ဒါလေးရတော့ကလေး3ယောက်ခါတော့နည်းနည်းအဆင်ပြေသွားတယ်ကျွန်တဲ့ကလေးတွေကတော့အဆင်ပြေသေးပေါ့နော်ဆိုတော့အဲ့ဒီနှုတ်ဘူးတွေလည်းလိုပါလေပြောမစင်တော့လိုအပ်ချက်တွေကအများကြီးပဲပေါ့နော်အဲရိုးရိုးလူငယ်တွေအတွက်တော့ကတော့ပကတ်တွေပါရင်လည်းအိတ်လို့ရမယ်လူကြီးတွေအတွက်ကြတော့အဲ့ရခင်းလေးဆောင်းလေးချောင်းလေးနဲ့မှလည်းအဆင်ပြေတာလေနော်အဲ့ဒါလေးလူနေပါတယ်ဆိုတော့ပြည်သူလက်တင်ပြတာပါနောက်တစ်ခုကမြစ်တရက်ခန့်နေတာကအွန်လိုင်းမှာဆဲဆိုနေကြတဲ့ဒီ social influencer တွေပေါ့နော်ဘယ်လိုခေါ်မလဲ celebrity ခေါ်မလားအဲကျွန်တော် social influencer လို့ပဲသုံးကြပါတယ်เนาะဆိုတော့ဒီ social influencer တွေကတော်လန်ရေးလုံရင်းနဲ့နာမည်တွေကြီးလာကြတယ်ဒီပြည်သူထောက်ခံမှုတွေရလာတယ်သူတို့လည်းထောက်ပံ့ကူညီတွေရအောင်လို့လူခံပေးနေကြတယ်တွေ့ရအတွက်ကျွန်တော်ရှေ့တန်းကရဲဘော်တွေကောကျွန်တော်တို့တွေကအလွန်အင်မတန်ဝမ်းသာပါတယ်သို့တော်လည်းကျွန်တော်တို့ဒီ social influencer တွေကဒီစစ်ကောင်စီနဲ့ကိုထောက်ခံတဲ့လူတွေနဲ့ရန်ဖြစ်တာမဟုတ်ပဲဆဲဆိုတာမဟုတ်ပဲကိုထောက်ဖို့ချင်းချင်းကိုဘတ်တော်သားချင်းချင်းကိုလူမျိုးတူချင်းချင်းဆဲဆိုနေကြတာတွေကိုကြားနေရတဲ့အတွက်ဒါကျွန်တော်ရှီတန်းကရှောက်နေတဲ့ရဲဘော်တွေကိုစာမြစ်တရခံတာပါရှီတန်းကရဲဘော်တွေကဒီနောက်တန်းကလူတွေပျော်နေတာဖြစ်ဖြစ်ရီမောနေကြတာဖြစ်ဖြစ်အဲ့ဒီဗီဒီယိုဖိုင်တွေမြင်ရရင်တော့ရှီတန်းကရဲဘော်တွေကဝါတော်ထဲမှာနေပြီးတော့ပင်မယူနှက်ပါတယ်ဒါပုံမှန်တင်ပြောတာပါနော်မမတထုတ်ဘာလို့ချောင်းချောတကိုက်နေလဲကျွန်တော်တို့ဒီအဆင်ပြေကြပါတယ်ဒါပေမဲ့ live မထွက်လိုက်တဲ့ခါကျွန်တော်တို့အားကိုးရတဲ့ထောက်ဖို့ညီကိုမောင်မတွေကစဉ်းစားရပြည့်နေကြတယ်ဆဲဆိုနေကြတယ်ဆိုရင်ဒါကျွန်တော်တို့လည်းအင်မတန်ကိုရှဲပေါ်တွေကအားရုပ်ပါတယ်ဩငါတို့တွေကိုကူညီပေးနေတဲ့လူတွေကရပြည့်နေကြပါလားဆိုတာကြီးကြောင့်လေကျွန်တော်တို့လည်းအင်မတန်အားရုပ်ရပါတယ်နော်ဆိုတော့အဲ့ဆဲဆိုတာလေးတွေဟိုရှော့ပေးဖို့เนาะမြေတရက်ခံနေပါလေနောက်တစ်ခုကကျွန်တော်ဒီဘိုင်နိမ်းတော့တက်ပြီးတော့ပြောပါဦးเนาะကျွန်တော်တို့ကိုဒီကရင်အစည်းအရုံးနေပါเนาะကရင်အဖွဲ့ကြီးတွေအဲကိုချမ်းကနည်းနည်းလေးအဲကြည့်ကောင်းလို့ပြောပေးပါအောင်ဆိုရကျွန်တော်လည်းစကားပြောနေလို့တော့မဟုတ်ဘူးပေါ့เนาะဒါပေမဲ့သူတို့ကလည်းလာပြီးတော့ဟိုအားကိုးပြီးတောင်းဆိုရအတွက်ကျွန်တော်ကဒီခုလိုမျိုးမြေတရက်ခံပြောရခြင်းဖြစ်ပါတယ်ပါလဲဆိုတော့ကျွန်တော်နာမည်တော့တက်မပြောပါဘူးပေါ့နော်ဆိုတော့တချို့ဒီဘက်ကျွန်တော်တို့ကရင်ပါဘူးပဲတချို့ကရင်ထောက်ဖို့တွေကဒီတော်အောင်ဆန်းစုကြည်ကိုထောက်ခံတယ်ကြိုက်တယ်
Aduh deh, dah ada jangan lecak jauh ni, no. Di bawah kiri, osuri kah le, di sofa uji tu, bocor dalamnya tu, satu di mana tu ye pokok ye saya, tu ye tadi pokla belukon le, di icon le, idol le, siapa le, no. Sudah, ni kama, dudu dia kan ni bila he, ni bocor kah, pilihnya pilih suvi, saya suri kama. Di bawah bocor kah, kena luri le, hubungah. Dosa tu juga kena luri. Naya jin ni tu, dosa tu juga, jadi bokeh jalan, bukan? Saya suka ni kan. Tadi kan dosa tu juga, tu bah bocor dia, bawa macam siapa, bawa macam tu. Tuh tu, di luri tu, di lukum ni, chicken jinu jalan lukchen jinga lah. Tu, ngasakan naya, bukan? Kau naik taxi ni, pilih ni, bi naya jin ni, hari hari ni, di pion ni jalan pilih tu. Tadi kan. Tolong ini pembiar sih deh, no. Dikehendaki jadi, jadu grup, jadu ini ujian pisah ibu dua, loga mana loga, sekarang si loga mana loga. Kau sekarang si apa mana loga mana saya, apa tuh apa ni, jadu cina ujian pisah jalan. So dah iya, belum kau, lu ini betul aku, tinggi yang main doan. Jalan lu mimi bahre, no. Jadu betul cuma, nama tapi mampir bahu, no. So, dia ni betul aja kan ni naga. Tolong saya tuji ku takkan ini pisah. Bojo nak ramai aku takkan ni pisah, bojo tuh mana aku takkan ni pisah. Kau takkan dia luka, perlu lumiu le. Kalau dia tu lumiu, kalau lama ni lah. Kau tu kalau kau sah tu bawa cai de, kalau koromau cai de so bijak. Koromau biar dia dah ni semua dah ni mana. Kalau Yesus Kristus cai de so Yesus Kristus semua dah ni mana. Cai de so apa sih? Kau luti nom, macam apa cawe? Tapi kau kena ni, kau luye, lepas ni cina so apa sih? So dah iya, nanti luar ni lagi besar ni, mana? So, jono teri temal ni, jono kau tu lihat temal ni, bujuk nak ramja cai luar, mana? Cai luar cai ni dia, lah dia 100% siapa, mana? Ayat dia gua, jono tu jauh tak kena luar ni siapa, so, jono kan jono mahu bantu, mahu bantu, bantu ni jahat, pih teh tu, ayat temal mah, dua ekor bantu, mien bantu, cai bantu ni ada, tapi bantu apa dia? So ni kah mah di tak boleh kah? Tadi bokalari ni, nama kita biro, champion ni jamai soin. Jadi, tanya tak kau tadi macam siapa dia bori tu? Di tui kau tuas si naik mana? No, tak ada kah? Ni dah jek kena mana? So, hobi tu kan kah kau sang lusai de, kita mesti lusai bersih, lusai bersih. Payah lah mah, diberat si dia dah piano, hodam lah. So, gorma lah mah, diberat kah tak kah dia? Diberat mana? Diberat perit dah si dia balik, no. So jodoh dia kau payah lembah beri dia, no? So jodoh saya tu jiu saya lucia saya beri, wajah orang ramai sih saya lucia saya beri, jodoh kau sahaja kau lontar ni, jodoh kau sahaja mimpi tak sih, so jodoh orang ni kau sahaja follow orang ni, tak kaya dua, jodoh ni le kau sahaja dua, nala mu cici siapa ni, di siapa cici pun dah bulu le, no? Jodoh ni hobi kau cincin ni mimpi tu saya ni le, kau cincin sih dia tu, tu mimpi tu dah le. Kena bih pada video tu leh hari jono satu video, pas video sisa tua ya caya ah, tua caya bih bahalu jono dia ni be di ni caya kanye mana no, macam ni sura jono kau tu leh di kaya lumiu temu kau zahir tua lalu ni jem hau bahu kau tu leh sura nama Google di kau tu leh pin kau tu leh nama itu macam sih China lumiu bangsa adua lalu ni dah pide adua. Jono kau tu li kau takkan ni bidu bidari alungan ni, di tep pomo kamo ni pomo depe pisau ni, ati ni ni sekalau ni ni bidu dia biasa beba siung beba taytung beba, so bila jono jebo alungan kuza dia ni, mita ya kamera ni, no di dah le di lukom ni, kaya siung pergi ni kan, nampak tu mahu siapa jono gula bila di Tahun sulu, jono dia ni ber di lokom lah. Tak kau yang lawan show bila jono among kami biawa jin pipar eh, no. So jono lu ka cincin tak kain ni jam lu bau. Jono cincin ka, macai dah tuin no. Tika ama, hey, ni mali ni li. Taro di rumah lu ka buka, aku kejin di mana di rumah si de, aku bermain mana di rumah si de. Aku rasa ini mah diru sih dek wah, cincin ah diru, siapa biro? Aku ni cincin bukan ni pernah, lolo saya lah. Sekarang sih, sekarang sih seni ku, ini tak cukup jaya, awak sura hamil dia ku, biar mi udi bija wah lu ku, dia ni ku di, oh, mita ya kan biar di,
Tama ba rồi, bây giờ luôn đấy. Sao lại bực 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 thế cho nó béo này. Cho nó cháu đó đó xuống đi rồi ba. Cho like sao cũng mà chỉ lại lũ thì lẽ. Tí rồi nó béo béo gì cho nó đi đi cả. Parama vũ trụ thì cái gì cao bao bao nhiêu phía ba đấy. Nó thì cái gì anh gì liệu đó. Cho nó luôn cái gì đam miu miu ba. Sponsor bị ra là ba. Nó cái gì đam miu gì mà thì cái gì anh gì liệu. Quay luôn ra ba đấy, luôn quay ra ba đấy. Tao thật thì cái gì không bao giờ đâu. Hồi đến nay mà cho nó thì lên thì prida cố sai lên từ giờ là sao bị ra là ba. Mà thêm vào bên đây cũng ai giàu hả? Tao bị tay sai này đấy. Nó rồi đá đấy. Tôi được không này cái gì có một bóng là chú chơi mới chạy cho nó quay xe mà sao được cho nó dư dư chỉ bị bóng là bá lúc cho mà này ừ ừ ừ không bạn này cho nó phát chỉ bảo nó cho nó không bạn này là cháu một biển xe mà có một chiếc bản này ừ xe một số bản này được chứ mà Andrew Kuhu be strong bro thank you so much nó nó khu gà miền miền tu to là miền là ba ok miền miền tu to là miền là ba cái nhà nó to là ni gia đình bảo vậy nó ni ra to là ni gia đình vậy sau đó nó được khu gà nếu lúc đó mà xí cái bắp bèo to lên một tiêu chuẩn là bắp một đám lại cả lũ này chăm chỉ rồi đấy anh lúc đấy gì u ba mà khen tu sao ok mà khen sai bây giờ mà gì thà ba vậy cái nhau si miền tây ta ba si chỉ thu này chỉ mà đấy bây giờ số này chỉ ba nhìn nhìn đâu vậy cái ưu sai bà cầm ok cái ưu sai bà mẹ cầm nhá tu sát tiền mình làm bà cố chạy gì mình làm bà cầm nhá ý gì chứ I love cô tu lệ ami kết thi ali we love too thank you so much cố sai nị có bị là cầm nhá xí à cha này nị có mà bị bả cho nó cố khen nó chết rồi rồi đó tí cha bà này nó cho nó gặp xe khổ lắm xe bảo cho nó nhi cô lùi bay chỉ chỉ khen khen gì nên đi nè cô cha lùi bực khỏi cho nó chín để bà đấy đúng không na yêu em mình gặp bà xin nè mình gặp bà cảm nhá là ô đấy nó làm phải làm bà làm điều cô biết làm bà này là kia thì là lý ra bà đấy sao lâu nữa ai khi đâu cả ba mà lâu phụ mẫu bảo phụ nó tôi để đấy tôi hoàn này tôi là lâu nữa cha bà đấy nó lâu này chưa hài cho nó xin đấy chỗ bao nhiêu cái ta để chi để khai trang chỗ lâu cái này khai này chính chất đấy thôi để ví dụ mà lấy ám lụa ám nhập chất để vào nó nào lại bị chà bá bố cái quỹ số rồi xin này cố chuyện gì của chi ra mà cố lao làm chi bảo nó ok bố cái quỹ số sát tay của lâu lâu này bảo đấy luôn nó ê thay nội gì ra để hà ra cho nó nám lại bị á ý chết nó nhưng mà lúc ấy bắt tay bị vào nó ok nè lão lão lê ta cô KTL lâu lâu bảo cầm nhá KTL lâu lâu này bảo cầm nhá KTL cả mà nói cho anh là xí mà thúc biển cho nó nè vào này nó cho nó cá ai ở đi hà đi cho thay xem cho vào này nó lâu lâu vũ số ra nó đa đa cả right đa đa code đa phi đa đa sau đó ai kia thì cái này cả lâu lâu vũ là số ra hoặc là này cả cho nó union brother cả cú xí lu cú ông đồ lu ấy lâu thì thế quý xí quý thọ xí thế mà lại cho nó anh là view mà cho nó phía cái vũ rồi nó kiểu tu lì cả lâu lâu vũ là số đó nó lúc nào cô gặp phải lấy số nemi mà đi trên này trên này đi số bốn tỷ ba đấy có tu lì nè thì nemi cái video đi nè miền này bao nhiêu lâu nè ba đấy cho lúc xí xí mà của nemi cái video đi nhà đi xí ba đấy bắt gặp phải rồi nó cho lúc có tu lì thì mà xí nè ba đấy ta lấy nó làm miêu đi nó khô cho lúc đi thì có tu lì cái đi cho tao bán đấy xa này rồi khô đi có tao nát thì mà cho lúc mà bắt gặp phải đi đi phía dưới là sao chỗ có đôi đi mà ni bà đấy, xí bà đấy, số nào phía trên mà đấy, nó được không ạ? Tụi đi cả, tại web phòng thằng này khám mà tụi đi nằm mệt thì bây tụi thâu chả bà đấy, phía dưới thì mà này, bác các bạn này mà chỗ có đôi đi mà thế bảo, bác cháu này số nào chỗ có đôi đi nằm mệt thế để khám mà, thì để chỗ đó thì phơi gì đấy cả, phía dưới thì cũng nấu sạch phía đấy, anh ấy phía dưới này xí bà đấy, anh ấy tuổi, chỗ nào cả thì phía dưới thì cũng nghe nhà đó áp hiện, chỗ nào nằm mệt mà thế bảo, chỗ nào cũng là này. Thì ai xí gì đấy này cũng thấp biển khép bài đấy, đó thấp biển khép bài đấy. À khu, mình nghe cái số chuyện cho nó sạc cái bot này như thế này bây giờ, thì tại tại bữa đấy cũng thấp biển là thấp lại bài đấy. À là cái này,
media ni mana ti bida pite, alamnya di KNL Lego, KNU itu mah Lego, kau tu Lego, cah PDF Lego, paham itu sesi ni lu deh surau, alamnya ti bida pite tuh, lu leh thole jalan, thole dia mana, so kau tu Lego, sesi itu dia naik rumah tu bau, so degil degil tu dari apa paham yang kama, amma pite lu thine dia mana, degil aja, sesi itu dia ni ka, di thine chan thane ni, kau tu mana, kau tu lu jumpa kau ni mana, kau kau lu Lego le, sesi itu dia mah matu, lu ngui mah lu jinau bau. บ่ป้าบ่กินเนาะสรอกอะชุบเพิ่นดิมาเลยอะจังเลยทุ่งนี่ยาเลยบ่เนาะสรอกถ้าอ้าม้าอีบ่ถ้าไอ้ม้านี่ก็เมียน่ะดิค่ะอ้าม้ารู้เทินน่ะจาเลยบ่เนาะสรอกจรุนี่ลุ้งลงนี่ยาบ่เลยจรุเย่บ่ดิมาดิตอกช่อไปชื่อแท้มาสรอกมาอ้าไม่ละเป็นเนี่ยตอกช่อลุ้งนี่จาเลยชื่อเย่บ่ดิสู้ชินเนี่ยดิชื่อแท้ถั่วลุ้งลุ้งสีกุนเนี่ยเย่บ่ดิชื่อแท้ชื่อเย่บ่จะเอาชินเนี่ยดิบลุกออกมาเอาได้นี่มาดิจังเลยลุ้
တင်းနေဟာကိုတင်ပြပေးပါတယ်တချို့အရာတိုင်းကတော့ကျွန်တော်မတင်ပြပါဘူးဒါကြောင့်လဲကော်တူးတွေကဒီထောက်ပတ်မှုတွေကနည်းနည်းလာတယ်ပေါ့လေဒါပေမဲ့လဲကျွန်တော်ထောက်ပတ်မှုရလို့မှုတစ်ခုအတွက်နဲ့လဲကျွန်တော်တို့ကဒီ PDF တွေရဲ့ဒီဘဝတွေကိုငှဲ့ပြီးတော့ကျွန်တော်တို့ထုတ်ပြန်ကြတယ်ထုတ်ပြန်မှာမဟုတ်ပါဘူးကျွန်တော်တို့ဒီသူတို့ရဲ့လုံခြုံဘေးကင်းမှုအန်ဒီရဲ့စဝင်းအပြင်ကဒီအဟာတွေကိုပဲကျွန်တော်ထုတ်ပြန်မှာဖြစ်ပါတယ်ဘာကြောင့်လဲဆိုတော့ကျွန်တော်တို့ကတော်လိုင်းကြီးမိတ်ဆွေတွေဟာအလွန်အင်မတန်တန်ဖိုးရှိပါတယ်တော့ကော်တူတွေနဲ့ပေါင်းနေတဲ့မိတ်ဆွေမှန်သမျှအားလုံးကတန်ဖိုးရှိကြတယ်ဖြစ်တဲ့အတွက်ဘသူတူတူတယောက်ကအစွန်းထိမခံနိုင်ပါဘူးဒါကြောင့်ကော်တူတွေကပဲဒီအနစ်နာခံပြီးတော့ဒီသတင်းတွေစာတွေမထုတ်ပြန်ဘဲနဲ့နေပေးနေရခြင်းဖြစ်ပါတယ်တော်လန်ကြီးကိုရှေ့ရှုနေရခြင်းဖြစ်ပါတယ်ဆိုတော့ခုနကိုဘလူလာနေကိုကျွန်တော်နာမည်မေးပါပြီသူ့ရဲ့ဒီခွန်မှတ်လေးကိုကျွန်တော်တတ်နိုင်ဆုံးဖြေပေးလိုက်ပါတယ်နော်ဟုတ်ကဲ့အကိုလည်းဒီလောက်ဆိုရင်ဒီခြေနဲ့လိမ့်မယ်လို့ထင်ပါတယ်ဒီလောက်သိရပြီဆိုရင်လည်းနော်ဟုတ်ကဲ့ကျွန်တော်အမှန်တိုင်းပြောရင်တော့အများကြီးကျွန်တော်ပြောပြချင်ပါတယ်တချို့ဟာကြောက်လဲအခြားအဖွဲ့ကြီးဒီနဲ့ဖြစ်နေတဲ့အတွက်ကျွန်တော်သူများအဖွဲ့ကြီးကိုလည်းပုတ်ခတ်ပြီးမပြောချင်ပါဘူးเนาะ so ld we left go to le ami thank you so much เนาะနေမျိုးမှာနဲ့လေးစားပါကိုချာရမ်းပါယူဆောင်ပါမြဲတမ်းအားပေးနေပါကျေးဇူးများတင်ပါတယ်ဗျာအဲ့လိုမျိုးဒီအားပေးနေတယ်ဆိုတော့စိတ်နဲ့ပဲကျွန်တော်တို့တွေကအားရှိနေပါတယ်เนาะဆိုတော့ဟုတ်ကဲ့ကိုချာနေကောင်းနေကိုချာနေကောင်းနေတယ်ဒါမှတူတူနေမကောင်းဖြစ်လာတာတော့မတတ်နိုင်ဘူးဗျာစတာပါနော်ဟုတ်တယ်နေကောင်းနေပါညာနော်ဟန်ချမ်းနဲ့နော်ဟုတ်ကဲ့ကျေးဇူးများတင်ပါတယ်ခမနေပေးကြတဲ့အတွက်ဆိုတော့ကျွန်တော်ဒီအရှိကမကြားလိုက်တဲ့လူလည်းပြန်ပြောပြစီကျွန်တော်တို့မှာစစ်ပေးချောင်းနေအလုံးအမတန်တိုးလာပါတယ်ဒီနေ့ live ကကျွန်တော်ရဲ့ပထမဦးဆုံးလူခံရဲ့ live ဖြစ်ပါတယ်နော်ကျွန်တော်တို့ရဲ့ဒီဘဝခွေးတို့တမဟာခြေဆိုင်ရာနေရာတွေမှာလည်းဒီစီပေးရှောင်းนี่အများစွာများစွာကိုတိုးလာနေပါတယ်ထိုင်းလူမျိုးတချို့လည်းကျွန်တော်တို့ကူညီနေပါတယ်ဆိုတော့ပြောချင်ပါတယ်ကျွန်တော်ရှိမှလည်းခုနကတော့လည်းစစ်ပွဲနဲ့ပတ်သက်တဲ့စီးရီးသတင်းလေးတွေကိုလည်းပြောပြပေးသွားတယ်เนาะဆက်ပြီးတော့လည်းဒီထပ်ပြီးတော့ဒုတိယအချိန်ထပ်ပြီးမြစ်တရက်ခံပြရစီကျွန်တော်တို့ထောက်ဖို့နေနဲ့လဲဒီအချင်းချင်းစိတ်တူကိုကိုတူဖြူပြီးသားပဲလीเนาะเนาะအဲ့တော့သူထက်ကအပြိုင်ဆိုင်သူခေါင်းဆောင်မကောင်းတာအခေါင်းဆောင်မကောင်းတယ်မငင်းနေပဲနဲ့ငါတို့ခေါင်းဆောင်တွေလုံနေတဲ့တော်လိုက်ခီးမှာငါတို့ဒီဘယ်လောက်ထိပါဝင်ပေးနိုင်တယ်လဲဆိုတာကိုအချင်းချင်းမေတ္တာထားပြီးတော့မဆဲမဆူကြပဲနဲ့ရှင်ဖြစ်ကြပဲနဲ့ကျွန်တော်တို့ရှေ့ဆက်သွားကြရအောင်နော်ဒီထောက်ဖို့တွေအချင်းချင်းရှင်ဖြစ်ပေးနိုင်ရှေ့ဆက်ပေးကြပါရဲဘော်တွေမျက်နှာကိုကြည့်ပြီးတော့နော်ဘာကြောင့်လဲဆိုတော့လူတွေကပျော်နေရတာတိတ်ပြီးမသိတာပဲမဲ့လူတယောက်စိတ်ပြတ်သွားတဲ့အခါဒီစင်းကြီးဆရာတွေပြောကြတဲ့အခါမှာရန်ကိုစိတ်ကြည့်ခါရပါတယ်ကျွန်တော်ရဲဘော်တွေကလေရှေ့တန်းမှာရှေ့တန်းရဲဘော်တွေမှာလဲနော်ဒီ NUG PDF တွေရှိတယ် NUG ကိုထောက်ခံတဲ့လူတွေရှိသလိုကျွန်တော်တိုင်းသား EAO ရဲ့ခေါင်းဆောင်တွေကိုပဲထောက်ခံတဲ့လူတွေလည်းရှိပါတယ်ဒါသူအစွဲနဲ့သူပဲသူရဲ့ဒီတတိပုဂ္ဂလလွတ်လပ်ခွင့်ပဲလေနော်ဆိုတဲ့အတွက်ဘာပဲဖြစ်ဖြစ်ကျွန်တော်ဒီလူအားလုံးစုပေါင်းထားပြီးတော့တော်လိုင်းဆိုတဲ့ဟာကိုဘုံကြီးမှန်းချက်နဲ့တွားနေတာဖြစ်တဲ့အတွက်ဒီလူတွေစိတ်ဝမ်းကွဲသွားစေနိုင်မဲ့နောက်တန်းက social influencer တွေကနေပြီးတော့ဒီတွေးကွဲစေနိုင်တဲ့စကလုံးတွေအသိအဖွဲ့ကွဲစေနိုင်တဲ့အကြောင်းအရာတွေကိုဒီမဆွေးနွေးကြပဲမပြောကြပဲနဲ့တော်လိုက်ခရီးကိုရှေ့ဆက်ပြီးတော့ဘယ်လိုမျိုး force ကောင်းကောင်းနဲ့အရှိန်အဟုန်ကောင်းကောင်းနဲ့
ตอนไหนจําแลสุดาโกทับไปไต่เป็นไล่ใหญ่ปูมีไม่ก้าวมุล่ะเปียเนาะไทยနိုင်ငံကထောက်ပို့တွေကိုအမေရိကန်ကထောက်ပို့တွေကဘာကူညီပေးနိုင်မလဲအမေရိကန်ထောက်ပို့တွေနဲ့ဩစတြေးလျထောက်ပို့တွေနဲ့ပေါင်းပြီးတော့ဒီဘက်ကဒီထိုင်းနိုင်ငံထောက်ပို့တွေနဲ့ဂရုကြီးဖွဲ့ပြီးတော့လုံနိုင်လို့ရှင့်ကျွန်တော်တို့ဒီထောက်ဒီတော်လိုင်းအတွက်ပို့ပြီးရရှင်ဖြစ်နိုင်မူးလား ဆိုတော့ဗောနော်အဲ့ဒါဒီကအဲ့ဒါလေးတွေကိုသူတတိချက်စီခြင်းပါတယ်နော်ကျွန်တော်တို့မြန်မာလူမျိုးတွေဟာအဆဆိုရန်ကောင်းတာပဲခဏပဲပြီးရင်ကွဲကြတာပဲနော်နှစ်ယောက်ရှိရင်သုံးဘွဲ့ကွဲတယ်အဲ့ဒီအကျင့်တွေကိုကျွန်တော်တို့ခင်မှာတော်လမ်းမယ်ကျွန်တော်တို့ကအာနာရှင်စနစ်ကိုတော်လာရင်မဟုတ်ဘူးဒီမကောင်းတဲ့အကျင့်စုညင်စုတွေပါကျွန်တော်ဆက်တော်လာကြမယ်နော်ဒီနှစ်ယောက်ရှိရင်သုံးဘွဲ့ကွ
ပြေးခဲ့ပြီပဲ။နော်အဲ့ဒါကျွန်တော်တို့လုတ်လုတ်လုတ်ထုတ်ပြဖို့လို့ဟေးငါတို့ဒီ new dollar ရေးနဲ့ပါလာတဲ့ dollar ရေးဖွဲ့ဈေးတွေကတင်းဖို့ဆိုတဲ့ဟာကိုဒီလိုမျိုးပြသွားပါလား။ဒါကြောင့်လည်းသူတို့ရဲ့ new dollar ရေးကမြန်မြန်ဆန်ဆန်ပြီးသွားပါလားဆိုတဲ့ဟာကိုကျွန်တော်တို့မျိုးဆက်တွေရဲ့လက်ထဲမှာထားခဲ့ပေးခြင်းပါလေ။နော်မင်းတို့ new dollar ရေးကဘယ်လိုလုပ်အောင်မလဲဘယ်လိုကြာမှာပေါ့ခင်ဗျားတို့အခြေအနေရန်ဖြစ်နေတာကိုဆိုတာမျိုးနောက်မျိုးဆက်တွေဆဲဆိုတာပြောဆိုမှာမခံနိုင်တော့ပါဘူး။နော်ကျွန်တော်တော်လာရေးအစမှာကြွချော်ခဲ့ကြတယ်မလားမင်းတို့အုံနောက်88ငါတို့အုံနောက်28ဆိုပြီးတော့88တုံးကလည်းအဲ့လိုပဲတော်လာရေးလုပ်ရင်းနဲ့မင်းမြင်ပြီးပြောက်ကွယ်သွားကြတာပဲဆိုတော့ယူ21မှာတော့ကျွန်တော်တို့တွေကအပေါင်းအရင်တန်းနဲ့ကြွချော်ခဲ့ပြီးကမှကိုယ်လက်ကြတာရောအရင်တော့လူတွေနဲ့ဘာကွာပြီးဘာတူးချပြီးဘာစစ်စတန်ကောင်းကောင်းနဲ့လုပ်နိုင်ကြပြီလေနော်3နှစ်ရှိပြီ3နှစ်ရှိပြီ3နှစ်တွင်မှာထပ်ပြီးပို့ပြီးတော့ကြီးထွားလာမယ်စီလုံးမှုကြီးကကြီးထွားမလာပဲနဲ့ဘာဆိုဥမာဇီဒီပိုင်းမှောက်ကြတော်မျိုးအစစ်စစ်မှောက်မှဖြစ်နေကြတယ်ဒေါ်လာကြီးအဖွဲတွေကအဲ့ဒါတွေကိုကျွန်တော်တို့လိုက်စုနေပါတယ်လိုက်ပြီးတော့စီယုံနေပါတယ်အထူးသဖြင့်တော့ကျွန်တော်ကော်တူးလီကဒီကျွန်တော်ရဲ့ရည်မှန်းချက်ကလည်းကော်တူးလီပြည်ယာယီအတွက်ပေါ့နော်ဆိုတော့ကော်တူးလီပြည်ယာယီဖြစ်တဲ့အတွက်ဆိုတော့ကော်တူးလီကရင်ပြည်နယ်မှာကရင်လူမျိုးတွေကအဖွဲ့ကြီးတွေအများကြီးရှိပါတယ်။အဲ့ဒီကရင်လူမျိုးကအဖွဲ့ကြီးတွေဒါချိတ်ဆက်နိုင်ပြီ၊ကျွန်တော်ပေါင်းနိုင်ပြီ။နော်။ချိတ်ဆက်ပြီးတွောနိုင်ပြီဆိုလို့ရှိရင်ကျွန်တော်တော်လိုင်းကြီးအောင်မြင်ဖို့လက်တကမ်းပဲ။တကယ်လက်တကမ်းပဲလိုရတယ်။၄ရက်၅ရက်အထင်ပွက်ပြီးပါတယ်။တကယ်ပေါ့တော့။ဒါကြောင့်လည်းကျွန်တော်တို့တွေကဒီကရင်အဖွဲ့ကြီးတွေ၊ကရင်လက်နက်ကအဖွဲ့ကြီးတွေကိုလိုက်တံပြီးစီးရုံနေပါတယ်။ချင်းချင်းကိုအချင်းချင်းကိုပြဿနာမဖြစ်တော့ပဲကျွန်တော်ချင်းချင်းကိုစပွဲကုန်ပေါ်မှာရှင်းနေပါတယ်ဒီ KP လား PC လား BGF လားငါ KN တက်မှ၄တက်မှ၆တက်မှကိုစသဖြင့်ပေါ့မိသည့်ဟာမျိုးမဆိုအားလုံးရဲ့ပုံရည်မှန်းချက်ကကျင်းနေတယ်ကော်တူတီပြည်ရာရေးအတွက်ပဲဒီချိန်မှာကော်တူတီပြည်မှာကျွန်တော်ဒီမျက်နှာလေးပဲတွေ့ကြရမယ်เนาะဒီ KNU ကိုထောက်ခံနေဖြစ်စီ PC ထောက်ခံနေဖြစ်စီ DKB ထောက်ခံနေဖြစ်စီကော်တူလီထောက်ခံနေဖြစ်စီနောက်ဆုံးတစ်ချိန်မှာကျွန်တော်တို့ကကော်တူလီပြည်မှာစုံကြမှာဖြစ်တယ်ကိုယ်သူတွေပြည်ထဲမှာလည်းတိုင်းသားလူမျိုးပေါင်းစုံပါလာဖြစ်တဲ့အတွက်ကျွန်တော်တွေကစီယုံရင်းနဲ့သွားချင်ပါတယ်เนาะကျွန်တော်တွေဒီခုချိန်မှာမင်းလက်ထက်မှာတနက်ရှိတယ်ငါလက်ထက်မှာတနက်ရှိတယ်နောက်ဆုံးတော့စစ်ပွဲဆိုတာနောက်ဆုံးတယောက်ကျန်တဲ့ကောင်အနိုင်ပဲနေเนาะဒါပေမဲ့အဲ့တေသွားတဲ့လူတွေကကိုယ့်လူမျိုးတွေကြီးပဲလေဆိုရင်ကျွန်တော်စိတ်ကောင်းမှာမဟုတ်ဘူးလေเนาะကိုယ်တို့လည်းကြံပြီးတော့မလုပ်ပါနဲ့အဲ့အတွက်ကျွန်တော်အချင်းချင်းစပွဲကောင်မှာညှိကြမယ်ကျွန်တော်တိုင်းသားလူမျိုးအချင်းချင်းညီကောင်မှာချင်းချင်းစပွဲကောင်မှာညှိကြမယ်ပြောကြမယ်ဇပွဲကုန်ပေါ်မှာပြောလို့ရတဲ့လူနဲ့ဇပွဲကုန်ပေါ်မှာပြောကြရအောင်ဆဲတာဆိုတာတွေကိုလိမ့်မိခဏဒီဘက်အနာကြိုက်ဒီဘက်နာထုတ်လိုက်ကြမယ်စစ်အာဏာရှင်ကိုပဲကျွန်တော်တို့တွေအမြင့်ဖြတ်ကြရအောင်နော်အာဏာလေးကိုကျွန်တော်တို့ဒီကနေ့ရဲပေါ့အားလုံးရဲ့ကိုစားထောက်ဖို့တွေအားလုံးရံဖြစ်နေကြတယ်ထောက်ဖို့အားလုံးဆိုချွတ်ထောက်ဖို့တွေရံဖြစ်ပါပေါ့နော်ရံဖြစ်နေကြတယ်ထောက်ဖို့တွေမြစ်တရခံနေပါလေဆိုတော့နောက်တစ်ခါတိုင်းသားလူမျိုးပေါင်းစုံအလွတ်ပေါင်းစုံအားလုံးရဲ့ကိုစားတဏ္ဍခိုင်ဖွဲ့စည်းအားလုံးကိုမေတ္တာရက်ခံနေပါလေကျွန်တော်တို့ကော်တူးလီမှမဟုတ်ဘူးကျွန်တော်တို့ကရင်လူမျိုးအဖွဲ့စည်းမှမဟုတ်ဘူးညော်ပဲတပီတော့မှရှိတဲ့တိုင်းသားလက်နက်ကိုင်တွေအားလုံးမင်းကဘာလဲငါဘာလဲဆိုပြီးတော့စိတ်ဝမ်းကွဲမနေကြပါနဲ့ကျွန်တော်တို့ဒီတော်လန်ကြီးကိုမြန်မြန်ရှေ့ဆက်သွားရအောင်ပြည်သူတွေရဲ့အေလွန်အင်ပတန်ပင်ပန်းနေပါပြီထောက်ပံ့နေတဲ့ထောက်ပို့တွေမှာတော်တော်ပင်ပန်းနေပါပြီနော်ရှေ့ဆက်ပြီးတော့လဲသူတွေမှာထောက်ပံ့နိုင်မဲ့အင်အားတွေလဲနေလာနေကြပါပြီเนาะအဲ့အတွက်လည်းပြည်သူတွေရဲ့မျက်နှာကိုငဲ့ပြီးတော့ကိုပခုံးပေါ်မှာရှိတဲ့ဘားတွေအပွင့်တွေကိုစကန်အဝတ်မှာချိန်ပြီးတော့
ကျွန်တော်ညီကိုလေးရှေ့တန်းမှာလက်တွဲပြီးလှုပ်လှုပ်ကြရအောင်လို့ဒီကနေပဲတော်လိုင်းညီကိုအားလုံးမေတ္တာရက်ခံကြပါတယ်နော်ဆိုတော့ကျေးဇူးများတင်ပါတယ်ကျွန်တော်အရင်လိုတဲ့စကားတွေအများကြီးမပြောနိုင်တာကိုခွင့်တော့ပါဆိုတော့ဒီနေ့တင်ပြသွားတဲ့စည်ရည်သတင်းအချင်းချုပ်လေးကိုလည်းအားလုံးကြည့်နေလိမ့်မယ်ထင်ပါတယ်အဲပြီးတော့ကျွန်တော်တို့ဒီရဲ့စီပေးရှောင်းလေးကိုလည်းဒီစံစီစေးစားအဲ့ရချင်အောင်လေးတွေကူညီဖို့အတွက်ကျွန်တော်ကိုလာပြီးဆက်သွယ်ပေးပါကူညီပေးပါဆိုတာကိုလည်းထပ်လောင်းပြီးမေတ္တာရက်ခံကြပါတယ်နောက်ထပ်နှိမ့်ချုပ်နေねဒီစီပေးရှောင်း sorry ဒီထောက်ပို့ထောက်ပံ့ပေးနေတဲ့ social influencer အကြီးစားတွေရဖြစ်နေတာလေးတွေ short ကြပေးပါအချင်းချင်းရဖြစ်တာပေါ့နော်အချင်းချင်းရဖြစ်နေတာဒီ producer ဝါသ producer ဝါစာအများနဲ့မောင်းတဲ့နှမသားနဲ့မိမချဝမနာသားတွေပြောနေတဲ့စကားလုံးတွေကိုလည်း short ချပေးကြပါဆိုတာမြစ်တရခံကြပါတယ်ပြည်သူအားလုံးမျက်နှာကိုကြည့်ပြီးတော့လက်ထဲမှာတနက်ကင်ထားတဲ့အကူကြီးညီညီလေးဦးကြီးဦးလေးအားလုံးကိုလည်းမြစ်တရခံပါတယ်စပွဲကုန်ပေါ်မှာညှိနှိုင်းလို့ရတာညှိနှိုင်းပြီးတော့မြေပြင်မှာစပွဲကုန်ပေါ်မှာရင်ဖြစ်ကြပါနော်မြေပြင်မှာတော့လက်တွဲပြီးလုပ်ကြပါလို့ဒီကနေမြစ်တရခံကြပါတယ်နော်ဟုတ်ကဲ့ဆိုတော့ကောမန်လေးတွေဖတ်ပြီးကျွန်တော်ဒီ live တွေကိုနားပါမယ်ဆိုတော့ဂျူတာဂျူစာကော်စူလီတာဒါတာတဲ့ကျေးဇူးများတင်ပါတယ်ကော်တူလီမှာလူမျိုးပါသားမရှိလူတန်းစားမရှိကြီးငယ်မရှိချားမမရှိအားလုံးပါဝင်ပြီးဟုတ်ပါတယ်မှန်ပါတယ်เนาะကော်တူလီဆိုတာကလူမျိုးတစ်မျိုးတည်းကိုကူစားပြုထားတဲ့နာမည်နဲ့မဟုတ်ပါဘူးเนาะပြီးနေဟိုအားလုံးကူစားပြုတဲ့နာမည်ဖြစ်တဲ့အတွက်အလုံးအင်မတန်ချေပြတ်ပါတယ်เนาะကော်တူလီဆိုတာဟုတ်ကဲ့ဆိုတော့နောက်တစ်ခုကအဲအော်ဆိုလာဆိုင်အိုဆူအိုဆူအိုဆူလာကောအဲဆိုတော့ကိုဒ်ကောပလက်စ်ယူအာအမင်း thank you so much okay အားလုံးပဲဘေးကင်းကျန်းမာတဲ့နေ့ရက်တိုင်းကိုပိုင်ဆိုင်နိုင်ကြပါစေအားလုံးလိုချင်တဲ့ဒေါ်လာနှစ်သက်ဒေါ်လာကြီးကြီးအောင်မြင်ဖို့လည်းဆက်ပြီးကြိုးစားနိုင်ကြပါစေနော်ဆိုလာကြီးပြီးဖို့မလိုတော့ဘူးလို့ဘာလို့ဆိုပြီးတော့မြန်လို့ရအမားတွေမှာပြေးချင်ပါဘူးเนาะဒေါ်လာကြီးဆိုတဲ့ဟာမျိုးကတော့ကြာချင်းနဲ့ကြာတယ်မြန်ချင်းနဲ့မြန်တာပဲလေเนาะကျွန်တော်တော့ဘေးရှင်ဆရာလည်းမဟုတ်ဘူးဖြစ်တဲ့အတွက်မနေ့ကထပ်တော့ဒီနေ့ကျွန်တော်တို့တွေစူးစမ်းဖို့လိုတယ်မနေ့ကတဆယ်ဖို့လုပ်နိုင်ဒီနေ့ဆက်တစ်ချက်ဖို့လုပ်နိုင်ဖို့လိုအပ်တယ်မနေ့ကထပ်တော့ရှုံးလို့မရဘူးအဲ့ဒါဆိုရင်နေ့ရက်တိုင်းနေ့ရက်တိုင်းတိုးတက်နေဒေါ်လာကြီးကမြန်မြန်ပြီးမှဖြစ်ပါတယ်ဆိုတော့အလုံးပဲဟိုစုအကလေးခုရတယ်เนาะအလုံးပဲဖြစ်ခင်ကြမှာကြပါစေ။ဝလာကြီးရဆုကြီး